ကမ္ဘာကျော်ဗောလုံးကစားသမားတွေခြားတစ်ဖက်မှာပရိသတ်တွေစိတ်ဝင်စားတဲ့ဝါသနာတွေရှိနေခဲ့ပါတယ်မက်ဆီရော်နယ်ဒိုတို့လိုကမ္ဘာကျော်ကစားသမားတွေကစားလို့ဥရောပရဲ့နာမည်ကြီးကစားသမားအများစုရဲ့အိမ်တွေမှာသူတို့ဘဝရဲ့ဖြတ်တန်းရာအလျောက်စုဆောင်းမှုတွေရှိနေတတ်ပါတယ်ဘလက်ဘန်ကွင်းလင်ကစားသမားဟောင်းရော်ဘီဆာဗစ်ရဲ့ပြိုင်ကားစုဆောင်းမှုဝါသနာကစားလို့အာဆန်နယ်ကစားသမားဟောင်းဦးစီးရဲ့ဖနက်စုဆောင်းမှုမက်ဆီနေမာတို့ရဲ့တံမိုးကြီးနာယီစုဆောင်းမှုတွေကစိတ်ဝင်စားစရာတစ်ခုထပ်ပိုနေပါတယ်ဒီနေရာမှာထူးခြားတာတစ်ခုကဘာစီလိုနာနောက်ခံလူဟောင်းပီကေရဲ့ဝါသနာအရစုဆောင်းမှုတွေပါကဘာကျော်ထိတ်တန်းကစားသမားတူဖြစ်တယ်လို့ဒနာအင်အားတောင့်တင်းတဲ့သူတူဖြစ်ပေမဲ့ PK ရဲ့စုဆောင်းမှုတွေကတံမိုးကြီးဆိုတာထက်ကစားသမားဂျာစီတွေဖြစ်နေကြတာပါကဘာပေါ်မှာအမတ်တရအဖြစ်အားကစားဂျာစီစုဆောင်းကြတဲ့လူတွေဒုနဲ့ထီးရှိပါတယ်ဒါပေမဲ့အဲ့လိုစုဆောင်းတဲ့လူအများစုကကစားသမားတွေမဟုတ်ပဲပွဲကြည့်ပြိတ်သက်တွေကြီးပါပဲဒါပေမဲ့ PK တယောက်ကတော့ကဘာကျော်ကစားသမားတူဖြစ်ပေမဲ့အခြားကဘာကျော်ကစားသမားတွေအသင်းဘော်တွေပြိုင်ဘက်တွေရဲ့ဂျာစီတွေကိုအမတ်တရဖြစ်စူဆောင်းသိမ်းဆီးရတာကိုကဝါသနာတစ်ခုလို့ဖြစ်နေခဲ့တယ်လို့ဆိုနိုင်ပါတယ်။ Ronaldo နဲ့ Man U အသင်းဘော်မက်ဆီနဲ့ Barcelona အသင်းဘော်ဖြစ်ခဲ့တာတွေကဂျာစီအမတ်တရစူဆောင်းနေတဲ့ PK အတွက်အဖိုးမဖြတ်နိုင်စရာဖြစ်ခဲ့ပါတယ်။ပိုပြီးစိတ်လှုပ်ရှားစရာကောင်းတဲ့ခိုက်တန်ကဗီဒီယိုဂိမ်းကစားတဲ့အချိန် PK ရဲ့တုံ့ပြန်မှုကပြည်သက်တွေအတွက်ဖျော်ဖြေမှုရသတစ်ခုဖြစ်လာခဲ့ပါတယ်။FIFA ဂိမ်းဆော့ပြီး streaming လွှင့်တဲ့အချိန်မှာမဲပေါက်တဲ့ကစားသမားရဲ့ဂျာစီကိုထုတ်ပြလေးရှိတဲ့အခိုက်တန့်ကိုက PK အတွက်နှစ်ချိုက်ကျင်နေနေရတခုလို့ဆိုနိုင်ပါတယ်။ကဘာကျော်ရဲ့ဂျာစီကိုအမှတ်တရစုလေးရှိသူအဖြစ်ပိတ်သက်တွေကတိမှတ်ပြုတ်ကြပေမဲ့ PK ကိုယ်တိုင်ကတော့ဂိမ်းထဲမှာပါဝင်တဲ့ကစားသမားတွေကိုအပြစ်မှာကိုယ်တိုင်ကိုကျဂျာစီအမှတ်တရတောင်းခဲ့ဘူးရဲ့ဆိုတဲ့အခြေအနေကိုထုတ်ပြောခြင်းနေတယ်လို့ပဲဆိုရမှာဖြစ်ပါတယ်။